စစ်တွေကနေရန်ကုန်ကိုလာရောက်ကြမဲ့သူတွေအနေနဲ့ရန်ကုန်မှာကွာရန်တင်းနေရမယ်လို့ရန်ကုန်နိုင်ငံသားကြီးလူမှုရေးဝန်ကြီးဦးနိုင်ငံလင်းကအော်လာ20ရက်နေ့ကသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာကနေတဆင့်အသိပေးခဲ့ပါတယ်။အဲဒီလိုကွာရန်တင်းနေရာမှာဟိုတယ်ကွာရန်တင်းဖြစ်စေဖက်စလတီကွာရန်တင်းဖြစ်စေရွေးချယ်နိုင်ပြီးတပ်ခွဲနမူနာ2ချိန်စစ်ဆေးရမယ်လို့လည်းဦးနိုင်ငံလင်းကရေးသားထား
င်းဝင်ဖို့စီစဉ်မှုတွေရှိတာဖြစ်ပါတယ်စစ်တွေဒေသမှာအော်လာ16ရက်နေ့ကအော်လာ20ရက်နေ့မနက်ပိုင်းထိဒေသတွင်းကိုဗစ်ရောဂါကူးစက်မှုဖြင့်ကိုဗစ်အတည်ပြုလူနာသစ်6ဦးတွေ့ရှိခဲ့ပါတယ်ဒါပြင်ခိုင်မီနယ်မှာအော်လာ20ရက်နေ့မနက်ပိုင်းထိကိုရိုနာဗိုင်းရပ်စ်ရောဂါပိုးတွေ့ရှိသူ22ဦးရှိပြီဖြစ်ပါတယ်ဒါကြောင့်ကျမအင်းနီအားစားဝန်ကြီးဌာနကကိုဗစ်ဒုတိယလှိုင်းမဖြစ်စေရေးအတွက်ရခိုင်ပြည်နယ်ရှိမြို့နယ်တွေမှာနေထိုင်တဲ့ပြည်သူတွေကိုလိုင်းနာမဲ့အချက်၈ချက်ကိုအတိအပြီးထုတ်ပြန်ထားပါတယ်